အားလုံးပဲမင်္ဂလာပါခင်ဗျာယခုတစ်ခေါက်ဖတ်ပြချင်တဲ့ဝတ္ထုတွေကတော့ဆရာကြီးရွှေဦးတောင်ရေးသားထားတဲ့မတ်ကျင်မြိုင်အမှုဆိုတဲ့စုံထောက်ဝတ္ထုဇလံလေးကိုဖတ်ပြပေးတော့မှာဖြစ်ပါတယ်ခင်ဗျာမတ်ကျင်မြိုင်အမှုလေအလွန်တရာပြင်းထန်သောတမနတ်၌ကျွန်တော်နှင့်မောင်ဆန်ရှာတို့သည်ဧခန်းတွင်ထိုင်၍ရှေးဟောင်းနောင်ဖြစ်များကိုပြန်ပြောင်းပြောဆိုလျက်ရှိနေကြစဉ်အခန်းတကားသည်ဒိုင်းကနေပြင်းထန်စွာပွင့်လာပြီးလျှင်အယံမောင်းအလွန်တရာထွားချမ်း၍ကာယဗလာနှင့်ပြေဆုံးသောလူတစ်ယောက်သည်ပေါင်းပြီးတုတ်လေးနှင့်စွတ်ကြဲအင်ဂျီကိုဝက်ကာအခန်းတွင်သို့ရုတ်တရက်ဝင်လာ၍မုံထားသောမျက်နှာထားနှင့်ကျွန်တော်တို့၏မျက်နှာကိုတယောက်စီကြည့်ပြီးမှကိုဆန်ရှာဆိုတာဘယ်တင်လဲဟုမေးလေ၏ထိုအခါမောင်ဆန်ရှာသည်ကြိုက်ထားသောစည်းတံကိုပါဇက်မှနှုတ်ပြီးနောက်အေးအေးဆေးဆေးရှိသောမူယာနှင့်ဥကောင်းကိုညှပ်၍ပြတည်တွင်ထိုသူသည်မောင်ဆန်ရှာ၏ဖက်သို့ခြာကနေလှည့်ထည့်၍မျက်နှာကိုဆေးဆေးကြည့်ကာအနီးသို့ချဉ်ကပ်ပြီးလင်ဟေ့ဆရာကျုပ်ပြောမယ်ကိုလုတ်ကိုကိုမလုတ်ပဲနဲ့သူများလှုပ်ထဲလိုက်လိုက်ပြီးနှောက်ရက်တာခင်ဗျာဘဲနဲ့လူလေထိုအခါကိုဆန်ရှာသည်ခပ်ပြုံးပြုံးမျက်နှာထားနဲ့ကျုပ်နားမလဲပါဘူးဗျာအော်ကျဲအော်ကျဲမလုတ်စမ်းပါနဲ့ခတ်တူတူပြောရင်လည်းကြုတ်ကြပါရဲ့။ဩနားမလေးဘူးဟုတ်စားကြုတ်လက်တီးချက်မိတဲ့ခါကျရင်နားလေးရုံမကဘူးနားပင်သွားလိမ့်မယ်ကြားရလားဟုပြော၍ထိုသူသည်ဆလဲတောင်းခန့်များရှိသောလက်တီးကြီးကိုတင်းမအောင်ဆုပ်ပြီးလင်မောင်ဆန်ရှာ၏မျက်နှာနီး၌လှုပ်၍ပြလေ၏ထိုအခါမောင်ဆန်ရှာသည်မမြင်စဖူးထူဆန်းသောအရာဝတ္ထုတစ်ခုကိုကြည့်ရှုသောမျက်နှာထားမျိုးနှင့်၎င်းလက်တီးကြီးကိုခတ်အေးအေးအမူအရာနှင့်ဆက်၍ကြည့်ပြီးမှနေပါဦးဗျာမင်းလက်တီးကမွေးကလေးကကြီးလာတာလားကျင့်သားရပြီးမှကြီးလာသလားခုမိစက်တွင်ကျွန်တော်ဒီအခန်းထောင်တွင်ထောင်ထားသောရှားနဲ့တုပ်ကိုလှမ်း၍ဆွဲလိုက်ရာထို့သူသည်ကျွန်တော်ဤလက်နက်ကိုမြင်သောကြောင့်လေလောမောင်ဆန်ရှား၏မတုံမလှုပ်အေးအေးဆေးဆေးရှိလွန်းသောအမူအရာကိုမြင်သောကြောင့်ဖိန်၍သွားလေသလိုမသိအလွန်တရာခက်ထန်ကြမ်းကြုတ်သောမျက်နှာသားသည်အနှဲငယ်ရော့၍လာခဲ့ပြီလင်နောက်ခါတော့တတိမပေးဘူးလို့အပြစ်တမဆိုးလို့ပါဗျာကျုပ်ကမှကျုပ်မိတ်ဆွေတယောက်ရှိတယ်။သူ့အထက်ကိုခမရဝင်းမရှုပ်ရင်ကျုပ်ဘဲနဲ့မှမလုပ်ဘူး။ဝင်းရှုပ်ရင်တော့တွေ့ကြလိမ့်မယ်ဗျ။ဒါပဲ။ဟဲ့လူတန်လက်သီးဆိုတော့မင်းမဟုတ်လား။မင်းကိုတွေ့ချင်တာကြာလာပြီ။အစ်စ်ပဲဆရာ။ဒီတန်လက်သီးနဲ့မျက်နှာပေါင်းပနခုဆောက်အောင်ထိုးခဲ့ပြီဆိုတာကြားဖူးရမဟုတ်လား။ခမရလည်းမျက်နှာကလေးချွတ်ချွတ်မွေ့မွေ့အပေါ်မှာအမာရွတ်တွေမရချင်ရင်တတိထားလိုက်ပါ။ထိုကကိုဆန်ရှာကလက်ဝဲပွဲမှာမျက်နှာဆောက်အောင်ထိုးတာကကိစ္စမရှိဘူးကပွဲပြင်မှာရန်ကားပြီးတက်လာဖြက်လာလောက်ရင်မကောင်းဘူးဒါထက်ကြည့်မြင်တိုင်းကန္နာလန်ကကစောဆိုင်မှာအချီရားဆိုတဲ့ကော်ရင်ဂျီကလားကိုတက်တဲ့အမှုဟာဘဲနဲ့လေဟိဘဲလဲကွာသွားတော့မလို့လားထိုသူဒီရုတ်တရက်မျက်နှာပြည့်ရည်သွားပြီးလင်အလွန်များထိတ်လန့်သုံးလုံးသောမူရနှင့်နှောက်တို့ခြေသလန်းဆုပ်ကအချီရားတေရာနဲ့ကျုံနဲ့ဘာဆိုင်တလဲဗျအချီရတေတုံးကရန်ကုန်မှာတော့ကျုံမရှိဘူးမန္တလေးသွားနေပါတယ်အေးပါကွယ်ဒီလုံမျိုးတွေနဲ့တရားသူကြီးကိုတော့ဖြန်းပါငါ့ကိုလာပြီးမဖြန်းပါနဲ့အဲ့ဒီခါတုန်းကငါကမင်းနဲ့စိန်ဟုတ်ဆိုတဲ့တယောက်ကိုခြေရခံနေစေဖြစ်လို့မဆိုင်ပါဘူးဆရာကျွန်တော်နဲ့ဒီမူးနဲ့ဘာမှမဆိုင်ပါဘူးဆရာအေးကွယ်တော်ပြီမင်းသွားလိုက်လိုချင်တဲ့ခါမှာမင်းကိုဖမ်းယူမယ်အခုကျွန်တော်လာတဲ့အတွက်ဘလို့မှစိတ်မရှိပါနဲ့နော်ဆရာနော်မင်းကဘသူကလှုပ်လိုက်တယ်ဆိုတာမှန်မှန်ပြောရင်တော့ဖြစ်ငါစိတ်မရှိဘူးနှုတ်မဟုတ်ရင်စိတ်တမကဘူးလက်ထိပ်ပါရှိရလိမ့်မယ်မောင်အခုတင်ကဆရာပြောတဲ့လူကလှုပ်လိုက်တာပါပဲဆရာစိတ်ဟုတ်ဟုတ်လားသူ့ကိုရောဘသူကခိုင်းတာလေဒါတော့ကျွန်တော်မသိဘူးဆရာသူကကျွန်တော်ကိုဟေ့တန်လက်သည်ကိုဆန်ရှားကိုမင်းသွားပြီးတတိပေးလိုက်စမ်းဆိုလို့ကျွန်တော်လာခဲ့တာပဲထိုကမောင်ဆန်ရှားဒီစီးရန်ကိုရန်လေသွားသွားခုပြောလိုက်ဒီနဲ့တပြန်နဲ့တန်လက်တီတီတက်လာစင်ခါကားကဲ့သို့ပင်ပြာကြီးပြာရနဲ့ဆင်းပြေလိမ့်ထိုသူဆင်းသွားပြီးနောက်မောင်ဆန်ရှားတီစေးသမားစေးပြာများကိုခါထုတ်၍စေးတက်ထဲ့ပြီးလင်မိညီကရှိုက်၍ရင်မို့လဲခမည်းကကြုတ်တဲ့ဆိုးရင်လို့ရှားနဲ့တုတ်ကြီးကိုဆွဲယူလိုက်တာကြုတ်မြင်လိုက်ပါတယ်ဒီကောင်မျိုးကိုခွန်အားချင်းတိုက်ဖို့မလိုပါဘူးစေးတကိုးနဲ့နှိမ်လိုက်ရင်ပြီးရပဲသူတို့ကဘလို့ပဲပြူးပြူးပြဲပြဲလှုပ်ပြီးထိုးမယ်ကြိတ်မယ်ခြောက်လားလှန့်လားလှုပ်ရင်ကိုကခဲအေးအေးနဲ့မကြောက်မရွံ့မတုံမလုံနေလိုက်ရင်အလိုလိုဖိန်းသွားတာပဲခုတင်ကပြောတဲ့စိန်ဟုတ်တို့တန်လက်သီးတို့စိုးတေတို့ဆိုတဲ့ကောင်တွေဟာတကြိတ်တဲ့တညံတဲ့ကောင်တွေပဲသူတို့လိုလူစုကိုကျုပ်တနည်းနည်းတော့ဖြုတ်လိုက်မယ်သူတို့အထဲမှာစိန်ဟုတ်ဆိုတဲ့တယောက်ကပြားကဘူပဲသူကတော်တော်လေးညံ့သွားတယ်သူတို့လောက်ကကြောက်တတ်တဲ့လူကို၆လက်ဖိန်ရှင်ပြီးငွေညှစ်တဲ့လုပ်ဖြစ်တယ်တို့တော့
ချုပ်တို့ကိုယခုလာပြီး၆ရက်မှုမှာပင်ရင်းဘသူလဲလို့ကြုံသိဖို့လိုတယ်။ထို့ခါကျွန်တော်ကနေပါအောင်ဗျာဘာကြောင့်ခမည်းကိုသူတို့ကလာချောက်ရတာလဲ။ဟော်ဒီကကြိုကုန်းမှုပေါ့ဗျာ။ခုနဲ့ကအရင်မကြည့်ဘူးထင်လို့အမှုကိုလက်မခံဘူးလို့တော့အောင်းမိမိတယ်။ခုတော့ချုပ်ကိုတောင်လာပြီး၆လလှန့်လှန့်နဲ့လောက်တာအရင်မကြည့်ဘဲနဲ့တော့မလုပ်ဘူး။ဒါကြောင့်လက်ခံလိုက်မှပဲတော်မင်း။ပါမှုလေခမည်း။အမိန်တော်ရကတော့တော်စင်ခင်စီကမနေ့ကစာတဆောင်ရတယ်။မနေ့ကတော့လက်ခံရကောင်းပါမလားလို့စဉ်းစားနေမိရဲ့။ယော့ဟော်ဒီမှာဖက်ကြည့်စမ်းကိုတိမ်မောင်း။ဟုပြော၍မောင်ဆန်ရှားသည်စပွဲအံ့ဆွဲမှစာတဆောင်ကိုကျွန်ုပ်အားပေးလိမ့်။၎င်းစာမှာစာရေးအစီရင်ခံပါတဲ့ဦးဆန်ရှားရှင်။ကျမယခုနေထိုင်သောအင်ကိုအကြောင်းပြု၍ထူးထူးဆန်းဆန်းဖြစ်ဖြစ်များကိုတွေ့ကြုံရောက်ရှိရပါသောကြောင့်မိတို့ပြုရမည်ကိုအကြံပေးစီလိုပါသည်။ကျမ၏ခင်မွန်းတဲ့ကိုကျော်ညင်းရှိစဉ်ခါကဥဆန်ရှားကတချိန်ဆောင်ရွက်ပေးဖို့တဖြစ်ကျမ၏နေအိမ်ကိုရှင်သိပြီဖြစ်ပါသည်မနှက်ပြန်ပေးခြင်းမဆိုလာရောက်နိုင်ကကျမမျှော်ရင်းနေပါမည်မှတ်စိန်ခင်ဘယ်တော့စိန်ခင်လဲဗျာကျွန်တော်မမှတ်မိပါကလားခမရဒီတုန်းကအညာပြန်နေတယ်တင်နေခိုင်းဘယ်နဲ့လဲလိုက်မလားလိုက်ပြီလားခမရကျွန်တော်တို့ဒီမော်တော်ကားနဲ့ထွက်သွားကြ၍ကျုံကုန်းရွာလန်းတို့ရောက်ကြတော့ကမောင်ဆန်ရှားတီစီးဖြူပင်များကာယံလက်ရှိသောတိုက်ခန့်အိမ်တလုံးရှိ၌ကားကိုရက်လေ၏ထိုခဏ၌အသက်50ရွယ်ခန့်ရှိအတော်ကြီးတယောက်တီဖြူဖြူငါငါမူရနှင့်အိမ်ရှိသို့ထွက်လာ၍ကြွပါကိုဆန်ရှားကြွပါတမနက်လုံးမျှော်လိုက်ရတာရှင်လာမလာပါတော့မလားလို့နောက်ထပ်ဆာရေးမယ်လို့တောင်ကြံမိသေးတယ်ဝင်ကြပါဝင်ကြပါအိမ်ဤအောက်ထက်ဧည့်ခန်းတွင်းတို့ဝင်မိကြလင်ကောင်းမွန်တရက်စွာခင်းချင်းပြင်ဆင်၍ထားသောအိမ်ထောင်ပစ္စည်းများကိုတွေ့မြင်ကြရလျာကျွန်တော်တို့ဒီကလထိုင်၌အတီးတီးထိုင်ကြပြီနောက်ဒီအင်ကိုဦးဆိုင်ရှာအရင်တစ်ခါရောက်ဖူးတာ၄-၅နှစ်လောက်ရှိသွားပြီမှတ်တယ်မှန်ပါတယ်၄နှစ်နဲ့၈လရှိပါပြီဦးကျော်ငင်းတယောက်ဆုံးသွားတာရက်ရွာမှာအပုံကြီးနှစ်နာတယ်ခင်ဗျရက်မှုရွာမှုဆိုရင်မိတ်မနေဆောင်ရွက်တတ်တဲ့ပုံကိုတူပါပြီပဲဒါထက်မောင်ညုတ်ဖေတယောက်ကိုခင်ဗျထိုခါမက်ခင်စိန်ဒီမျက်ရည်ဝိုင်းလျက်ဆုံးရှာပြီးဦးဆန်ရှားရဲ့အမရဘုရားမှာမြို့အုပ်လုပ်နေတာတုတ်ကွေးယောဂနဲ့ဆုံးရှာတယ်။အော်ဖြစ်ရလေလူလုံးလူထဲကချောသနဲ့ထောင်ထောင်မောင်းမောင်းတန်းတန်းမာမာကြီးတော်တော့ယောဂနဲ့များတည်နိုင်လောက်ဆံမရှိဘူးခင်ဗျာဘယ်တော့ကဆုံးပါလေ။တလားလောက်ပဲရှိပါသေးတယ်။ဦးဆန်ရှားဟိုးတုန်းကမြင်ဘူးတော်ကိုတေခါနဲ့မမြင်စေရရှင်မစားနိုင်မတော့နိုင်တုံတုံရီရီဖြစ်သွားလိုက်တာနောက်ဆုံးကြတော့တုတ်ကွေးယောဂဝင်လာတယ်လို့လက်ဆက်တက်သွားပါရောရှင်။မစားနိုင်မတော့နိုင်တာကဘာယောဂကြောင့်လဲခင်ဗျာရင်ခွဲတာပေါ့ရှင်ဩတန်တော့မိမ့်မမှုကိုမိမ့်မမဟုတ်ပါဘူးရှင်ဒီကောင်းမမျိုးလူရသွင်းပြီးဩတို့တော့ဒီအကြောင်းစကားဖြတ်လိုက်ကြပါဆိုရှင်ကျမကိစ္စကိုပြောပြစီတော့အမိန့်ရှိပါခင်ဗျာဒီလိုပါရှင်ဒီအိမ်မှာကျမတသက်လုံးနေလာတာအခုမှပဲလာပြီးထူးထူးဆန်းဆန်းကြုံတွေ့နေရပါတယ်လုံခတ်တဲ့၃ရက်လောက်ကအိမ်ပွဲစားတယ်ရှင်လူတယောက်ပေါက်လာပါတယ်ကျမနေတဲ့အိမ်ကိုတီးပြင်လူတယောက်ကလိုချင်လို့မင်းများစုံစမ်းဖို့လွှတ်လိုက်ပါတယ်တဲ့။ရောင်းမယ်ဆိုလို့ရှိရင်အဖိုးကိုမမြင်ပါဘူးတဲ့။ပြောလာတာကိုရှင့်။ဒီတော့ကျမမှလည်းတားလေးတယောက်ရှိတာစုံသွားလေတော့ဒီအိမ်မှာသူငယ်ငယ်ကခြေရလက်ရကလေးတွေမြင်တိုင်းမြင်တိုင်းပူဆွေးဒုက္ခဖြစ်ရလေတော့မနေချင်တာနဲ့အခန့်တက်မယ်ဖြစ်နေတယ်။သူ့ပေမဲ့ရောင်းရမယ်ဆိုတော့နှမျောမျောရှိတာနဲ့ဈေးမတက်အောင်ရေလို့တန်ဖိုးတဲ့ငွေ3000လောက်တင်ပြီးစိုးလိုက်တကူရှင့်။ဒီတော့အိမ်ပွဲစားကတပြားတစ်ချက်မှမစစ်ပဲကျမတောင်းတဲ့အဖိုးကိုပေးပါမယ်တဲ့။နှုတ်တော်လဲအိမ်တွင်ပြိဘောကအိမ်ထောင်ပစ္စည်းတွေကိုလည်းရောင်းစေလိုပါတယ်တဲ့။အဖိုးကိုသာစုပါတဲ့။ဒီတော့ကျမကဝင်ပဲပုတ်သေးရဲ့လို့အောက်မိပြီးအဖိုးခက်မြက်မြက်ကလေးပဲတင်ဆိုလိုက်တယ်။ဆိုတဲ့အဖိုးတိုင်းပဲသူကပေးတယ်။ပြီးတော့ကျမမှလည်းတီဟိုကျွန်းတို့ဖယားပွင့်တော်မူရာဗုဒ္ဓဂါယာတို့ကိုဖယားဘူးတွားချင်တာနဲ့အင်မတန်ခက်တင်တာပဲလို့အောက်မိမိတယ်။ဒါနဲ့နောက်တနေ့တော့အိမ်ပွဲစားရောက်လာပြီးစာချုပ်ကိုလက်မှတ်ထိုးဖို့ယူလာခဲ့တယ်။ကျမကလည်းစာချုပ်ပေးမယ်ဆိုတာအရေးကြီးမှန်သိလေတော့ရှေ့နေမောင်အောင်ဘကိုတွားပြတာကိုရှင့်။ဒီတော့မောင်အောင်ဘကစာချုပ်ကိုဖတ်ကြည့်ပြီးဒီစာချုပ်ရေးပုံဟာအင်မတန်ထူးဆန်းတာပဲတဲ့။ဒီတိုင်းလက်မှတ်ထိုးပြီးခဲ့လို့ရှိရင်ကို့ခါကဝတ်တောင်ခြံထားခဲ့ရမလို့ဖြစ်နေပါဘကောတဲ့။ဒါနဲ့ဒီကြောင်းကိုအိမ်ပွဲစားကိုပြန်ပြီးအိမ်ထောင်မှုကိုတာကျမရောင်းချောင်ပြောတော့ပွဲစားကမဟုတ်ဘူးအလုံးစုံရောက်မှဝယ်နိုင်မယ်တဲ့ဒါဖြင့်လက်ဝက်လက်စားတွေပါပေးခဲ့ရမှလားလို့မေးတော့ဒီလောက်ကြက်ကြက်တဲတဲကြီးတော့မဟုတ်ပါဘူးတဲ့ယူခွင့်ပြုတင်တာတော့ပြုပါလိမ့်မယ်တဲ့
သို့တော်လေစာချုပ်ထဲမှာတော့အလုံးစုံဆိုတဲ့စကားကိုထည့်ပြီးချုပ်ရမှာပဲဝယ်နိုင်မယ်တဲ့ဒီတော့ကျမကဒါဖြစ်မရောက်နိုင်ဘူးရှင်လို့ပြောတော့ပွဲစားလည်းပြန်သွားရောသူပြန်သွားပြီးတဲ့နောက်ဒီအကြောင်းကိုတွေးလေတွေးလေထူးဆန်းလေလေရှိတာနဲ့ဥဆိုင်ရှားကိုတိုင်ပင်ရရင်ထိုခဏ၌ကျွန်တော်တို့ဒီထူးဆန်းသောအနောက်ချက်တစ်မျိုးနဲ့တွေ့ကြုံရလေဤမောင်ဆန်ရှားဒီတော်စင်ခင်ကိုစကားပြောရက်စဲရင်လှက်ပြ၍ထိုင်ရန်မှလင်းမြန်စွာထသွားပြီလင်မိဖို့ချောင်းတို့သွားသောတကားကိုရုတ်ရက်တွန်း၍ဖွင့်ပြီးနောက်မိမကြီးတယောက်ကိုအခန်းတွင်းသို့ဆွဲသွင်းလာခဲ့လေဤမိမကြီးလည်းကြက်ချင်းထဲမှဆွဲထုတ်ယူလိုက်သောကြက်ပေါက်စကြီးကဲ့သို့ကိုယူကာယာနှင့်ဖေယုံကပါလာလေဤလှုပ်ပါလှုပ်ပါချုပ်ကိုမကိုင်ပါနဲ့လှုပ်ပါထိုကတော်ခင်စင်ကဘဲနဲ့လည်းမစောတင်အပြင်မှာဘာလုပ်နေတာလဲထိုကမစောတင်ကဧည့်သည်တွေကိုလက်ဖက်တိုက်အောင်မလားလို့မေးမယ်လို့တော့ဟောဒီလူကြီးကကျမကိုဆွဲခေါ်ပါတယ်ရှင်ထိုကဦးဆိုင်ရှာကမညာပါနဲ့မစောတင်ကျုပ်နားထောင်နေတာနှစ်မိနစ်လောက်ရှိပြီချောင်းဆိုးတက်တဲ့လူဟာလူများတိုင်ပင်တာကိုချောင်းနားထောင်တဲ့လူမျိုးလုပ်လို့မရဘူးဗျထိုကမစောတင်ဆိုတော့အစီခံမှဒီဒေါတာကြီးတော်မျက်နှာထားနဲ့မောင်ဆန်ရှာ၏ဖက်တို့လှည့်၍ရှင်ကကျမကိုဆွဲလာငင်လာနဲ့လောက်ရအောင်ရှင်ကဘာရာရှိလဲခမည်းရှိမှာကျုပ်မင်းချင်တာလေးတခုရှိလို့ပါဒါနဲ့တော်စရင်ကျွန်တော်စီစာရေးတဲ့ကြောင်ဘသူများပြောမိသေးလဲဘသူမှကျမမပြောမိပါဘူးရှင်ကျွန်တော်စီပေးလိုက်တဲ့စာကိုဘသူကိုအထည့်ခိုင်းတယ်လဲမစောတင်ကိုအထည့်ခိုင်းတယ်ကဲမစောတင်ကျုပ်စီစာရေးတဲ့ကြောင်ကိုခမည်းဘသူကိုတင်ပေးလိုက်တယ်မဟုတ်တဲ့ကိုဘာလို့ဖို့ကျုပ်ကတင်ပေးရမလဲအဆုံနာရှိတဲ့လူဆိုတာအသက်ရှည်ရှည်မနေရတဘူးလေမပြောလိနဲ့မစောတင်မှန်မှန်ပြောစမ်းပါထိုကမခင်စင်ကအော်ရိပ်မိပြီဒီမိမကောင်းတဲ့မိမမဟုတ်ဘူးမနေ့ကလည်းအိမ်နောက်ဖေးမှာစူးချုံဟိုးဘက်လှမ်းပြီးဘယ်သူနဲ့စကားပြောတယ်မဆိုနိုင်ဘူးကျမမြင်လိုက်တယ်ထိုကမစောတင်ဒီမျက်မှောင်ကိုလည်းပြောရင်ကိုဘသူနဲ့ပါဆိုင်တယ်လဲဦးဆိုင်ရှာကကြုတ်သိပါတယ်စိန်ဟုံးနဲ့တိုင်ပင်ကြတယ်မဟုတ်လားမစောတင်သိရင်ဘာလို့မေးရတယ်လဲခုနဲ့ကမသိကြဘူးအခုမှသိကြတယ်။ကဲမစော့တင်စိန်ဟုတ်ကိုဘသူကခိုင်းနေဆိုတာပြောလို့ရှိရင်ကျုပ်ငွေ50ကျပ်ပေးမယ်။ဘဲနဲ့လေ။ရှင်ကငွေ50ပေးရင်5000ပေးနိုင်တဲ့လူရှိတယ်။အော်ဒါဖြစ်လူချမ်းသာကြီးတောက်ပါလား။အလို၊ तू ကပြုံးနေ။ဒါဖြစ်ယောက်ျားမဟုတ်ဘူးမိန်းမပဲ။ကဲပြမစော့တင်ဒီလောက်တိနေမှဖြစ်နာမည်ကိုယ်တာပြောလိုက်ပါတော့။ငွေ50ချောင်းရရင်မကောင်းဘူးလား။ထိုခါမစော့တင်ကတဲငါစောထိုကမခင်စင်ကဟဲ့ဟဲ့ဟဲ့မစောတင်ကဖဲ့ပါရှင်တို့အိမ်မှာကြုံလည်းမနေပါဘူးသွားတော့မယ်လှုပ်ဟုပြောပြောဆိုဆိုနဲ့အစီခံမှမစောတင်ဒီအိမ်ပြင်တို့ထွက်သွားလေ၎င်းထွက်သွားသည့်နောက်မောင်ဆန်ရှားဒီတကားကိုလိုက်၍ပိတ်ပြီးလင်ဒေါ်စင်ခင်အနီး၌ထိုင်ကအိမ်သူတွေကြီးတော်မျက်နှာနဲ့မဖြစ်ဘူးဒေါ်စင်ခင်ဒီမှုဟာပေါ်တော်တော်လုံးနေရင်အပြက်ပြက်နဲ့နှာခေါင်းတွေထွက်ဆိုတာလိုဖြစ်လိမ့်မယ်ကြည်စံသူတို့ဘလောက်ကယူဆိုင်ပြီးကျိုးပန်းအားထုတ်လုပ်နေကြသလဲကျွန်တော်စီစာရေးလိုက်ကရှိသည်တတင်းပေးတဲ့လူကပေးကျွန်တော်စီလာချောက်တဲ့လူက6ရောက်လာတော့6နားထောင်တဲ့လူက1000တော်တော်အရေးတကြီးရှိပုံရတယ်သူတို့ဘာလို့ချင်ကြလို့လဲရှင်အဲ့ဒါစဉ်းစားဖို့အရေးကြီးတယ်မဟုတ်လားဒီအိမ်ဟာစောက်ယူတဲ့အိမ်လားဝယ်ယူတဲ့အိမ်လားရှင်းနေဦးစောမောင်ဆိုတဲ့လူစီကဝယ်ယူတဲ့အိမ်ပါရှင်ဦးစောမောင်ကဘာများထူးထူးခြားခြားရှိသလဲဗျထူးထူးခြားခြားဘာမှမကြောက်ဘူးပါဘူးရှင်ကျွန်တော်မေးတာကဦးစောမောင်မြုပ်ထားခဲ့တဲ့ပစ္စည်းများရှိသလားလို့မေးတာကိုခင်ဗျနှုတ်တော့ပစ္စည်းမြုပ်ထားတာကိုသတင်းရလို့အိမ်ကိုဝယ်ချင်ရင်လေအိမ်ထောင်မှုကိုဝယ်စရာအကြောင်းမရှိဘူးအိမ်ထောင်ပစ္စည်းတွေအနက်မှာအဖိုးတန်မှန်မသိဖြစ်နေတဲ့ပစ္စည်းတစ်ခုခုများရှိနေရောသလားခင်ဗျဂျင်ကားဟောင်းများဘာများဥကြုံကြိမ်စုသက်သလားမစုတတ်ပါဘူးရှင်အချို့လူတွေရှိသေးတယ်ခင်ဗျနှစ်ပေါင်း3000 4000ကပေါ်တဲ့ဒင်းကားတစ်ပြားကိုငွေ5000တောင်ပေးဝယ်တဲ့လူမျိုးရှိသေးတယ်။ဒါကြောင့်ကျွန်တော်မေးတာပါ။ဟုတ်ပါတယ်။ကျမကြားဘူးပါတယ်။ကျွန်တော်အခုတွေးလို့ရတာတော့ဒေါ်စိန်ခင်လက်ထဲမှာအဖိုးတန်ပစ္စည်းတစ်စုံတစ်ခုရှိတယ်။အဲ့ဒါကိုဖွင့်ပြပြီးငွေနဲ့ဝယ်လို့မရောင်းပေးဘူးဆိုတာသိတဲ့အတွက်အားလုံးချုပ်ပြီးဝယ်လို့တဲ့သဘောနဲ့ပဲတူတယ်။ထို့ကကျွန်တော်ကကြားဖြတ်၍ကျွန်တော်လည်းဒီလိုပဲထင်တယ်။ဦးဆန်ရှားဒီအနှဲငယ်ပြုံးနဲ့ကိုသိမ့်မောင်လည်းဒီလိုပဲထင်တဲ့ပြုံး။တူချင်တော့ဧကနာဟုတ်ပြီ။နေပါအောင်ရှင်ဘယ်လိုပစ္စည်းမျိုးများဖြစ်နိုင်မလဲ။ gain ကျွန်တော်ခွဲပြီးစမယ်။ဒီအိမ်မှာဒေါ်စိန်ခင်တို့နေတာဘယ်လောက်ကြာပြီလဲ။10နှစ်17နှစ်လောက်ရှိပါပြီ။
ဒီအတော်တွင်းမှာဝဲမဲ့လူတူတယောက်များမပေါ်လားအခုတလောတွင်မှာအဖို့တရှိပေးဝဲတာဘဲနဲ့တဘောရသလဲသူတို့လိုချင်တဲ့ပစ္စည်းဟာမကြမင်းအတွင်းတွင်မှာဒီအိမ်ရောက်လာတယ်လို့တွေးရမှာပေါ့ဗျာကိုတိတ်မအောင်တဲပြီးညံ့ရွှင်နေပါကလားကိုင်းတော်စင်ခင်မကြမင်းအတွင်းကဘာပစ္စည်းများရောက်တယ်လဲဘာပစ္စည်းမှမဝယ်ဘူးပါဦးရှင်ဒါဖြင့်တော်တော်အကျက်သားပါကလားကိုင်းတို့တော့ခဏခဏစောင့်ကြည့်ရရင်ဖြင့်ကွင်းကွင်းကွက်ကွက်ပေါ်ကောင်းပါရဲ့ဗျာဒီအိမ်မှာစောစောကမစောတဲ့ဖြင့်ဘသူများရှိသေးတယ်လဲဖိုးထူးဆိုတဲ့တငယ်လေးတယောက်လည်းရှိတယ်ဒါဖြင့်တော်စင်ခင်ရဲ့မတ်ရှေ့နေကိုအောင်ပါကိုတညနေရလောက်ဒီအိမ်လာပြီးစောင့်အိမ်ပေးစီခင်ဗျာပေါ့ပေါ့ဆက်ဆက်မနေကြနဲ့ဘသူဆိုရင်ဖို့ရှိလို့လဲရှင်ခုတော့ကျွန်တော်မပြောနိုင်အောင်ရှိနေသေးတယ်သို့တော့သူတို့လိုချင်တဲ့ပစ္စည်းတွေကိုတွေးလို့မရရင်လူကိုတွေးအောင်လိုက်မှာပဲအိမ်ပွဲစားဆိုတဲ့လူကဘယ်မှာနေတဲ့လဲဥပကျော်တဲ့စက်တလမ်းမှနေတယ်ပြောပါတယ်နေရက်ကိုမှန်မှန်ပြောမဲ့လူစားဟုတ်မယ်မထင်ပါဘူးရှာပေးမဲ့လကားပါပဲကိုင်းတော်စင်ခင်အကြောင်းထူးရင်ကျွန်တော်စီကိုယ်တော်တည်င်းရအောင်ပို့ပေတော့ကျွန်တော်တို့ပြန်လိုက်ပါဦးမယ်ဟုနှုတ်ဆက်ပြီးနောက်ကျွန်တော်တို့ဒီထန်ရာမထခဲ့၍အိမ်ပြင်တို့ထွက်တော့မီပြုတ်ဒီတွင်မှာလှေကားအောင်၌တန်သက်တာခြင်းနှလုံးနဲ့ထင်းရှူးသက်တာသုံးလေးလုံးတို့ကိုတွေ့မြင်တဲ့ပြည့်ဦးဆန်ရှာကတစ်တာမှာတစိုက်တွေကတ်လို့ပါကလားဘယ်ကရောက်လာတဲ့တစ်တာတွေလဲတော်စင်ခင်မောင်ညွတ်ဖေရဲ့ပစ္စည်းတွေပါရှင်မြင့်ထားနဲ့တင်ပို့လိုက်လို့တနေ့ကမှရောက်လာပါတယ်တနေ့ကဆိုဘယ်နှရက်လောက်ရှိပြီလဲခင်ဗျာ3-4ရက်လောက်ရှိပါသေးတယ်နို့ဒါနဲ့ခုစလုံးမှပစ္စည်းတွေဘယ်ကမှမရောက်ဘူးဆိုဒီထဲမှာဖိုးတန်ပစ္စည်းများပါခြင်းပါမယ်ဖွင့်ကြည့်ပြီးပလားအဖိုးတန်တာတော့မပါနိုင်ပါဘူးရှင်လာခ200ကိုမလောက်လို့အိမ်ကငွေထောက်ပြီးနေရတဲ့လူမှာဘယ်ကဖိုးတန်ပစ္စည်းပါနိုင်မှာလဲထိုအခါမောင်ဆန်ရှားဒီအတန်ကြာစဉ်းစားဆက်ကူးနေပြီမကိုင်းဒီပစ္စည်းတွေအိမ်ပေါ်မှာတင်ပြီးလုံလုံခြုံခြုံထားပါခင်ဗျာပါများပါတယ်လဲဖွင့်လို့လဲကြည့်ပါဦးမနှက်ဖြန်တော့ကျွန်တော်လာခဲ့ပါဦးမယ်ကျွန်တော်တို့ဒီကားပေါ်တို့တက်ကြပြီလင်မောင်းနေလာကြွ၍လမ်းကိုရစ်တစ်ခုတို့ရောက်တော့ကတန်လက်သီးဆိုတူဒီတိပိတပင်ကိုကွယ်၍ချောင်းနေဒီကိုရှိတ်ခနဲမြင်လိုက်ရလေဤထိုအခါမောင်ဆန်ရှားဒီကားကိုရုတ်တရက်ရက်ပြီးလင်ဟဲ့လူထွက်ခဲ့မင်းဘာချောင်းနေတယ်လဲဘာချောင်းချောင်းခမားနဲ့ဘာဆိုင်တယ်လဲတဲငါမနဲ့ကတတိပေးလိုက်တာမမေ့သွားပါလားမမေ့ပါဘူးဆရာဆရာခိုင်းချင်တာရှိခိုင်းပါဆရာတပည့်ပါပဲခိုင်းဆရာတော့မရှိဘူးမင်းဆရာရှိတယ်မင်းတို့ခုကြံစီနေတဲ့အကြံဟာဘယ်သူပင်ရင်လဲကျွန်တော်တို့စိန်ဟုတ်တိတာပဲဆရာဒီပြင်ကိုဒီပြင်တော့ကျွန်တော်မသိပါဘူးဆရာအေးကောင်းပြီနော်တတိပေးလိုက်ပါပြီဟောဟိုအိမ်မနေတဲ့တော်စင်ရင်ဆိုတာငှားမှုသေးကွယ်တခုခုဖြစ်လို့ရှိရင်မင်းဒုက္ခပဲကောင်းပါပြီဆရာ၎င်းနောက်ကျွန်တော်တို့ဒီဆက်လက်မောင်းနေသွားကြရာမောင်ဆန်ရှားကတန်လက်သီးဆိုတဲ့ကောင်တော့ကျုပ်ဖိမ့်လိုက်တာတော်တော်ရှိန်သွားပြီအချောင်းရှိရင်ကျုပ်တို့လူပဲသို့တော့ဒီကိစ္စမှာသူနဲ့ပူးပေါင်းဖို့မလို့ပကူးစားကိုတွေ့အောင်ရှာပြီးသိချင်တာကလေးတွေတစ်ခွန်းနှစ်ခွန်းလောက်ပဲနေဖို့လိုတော့တယ်ပကူးစားဆိုသူမှာကလပ်ပေါင်းစုံအသင်းပေါင်းစုံဟိုတယ်ပေါင်းစုံတို့ကိုရောက်၍ရန်ကုန်မြို့၌အရှုပ်ထွေးအကြောင်းကိုရေးသားရမည်ဆိုသောဇီးဖြူသီးကိုလက်ဝါးပေါ်တွင်တင်၍ကြည့်ပြီးတကယ်သို့ကွင်းကွင်းကွက်ကွက်တတ်တတ်အံ့အံ့ရေးသားနိုင်သဖြင့်ပကူးစားမိဖြင့်သတင်းစာကြားနယ်အစရှိသည့်သူကိုရေးသားပေးဖို့လိုရှိသောစောင်းပါရေးသူလည်းဖြစ်၏ဖဲသမားလည်းဖြစ်၏တေလေအကြီးစားလည်းဖြစ်၏အရေးကြီးသည့်တည်င်းတစ်ခုကိုအလိုရှိသည့်အခါမောင်ဆန်ရှားကလည်းအထက်တန်းစားလူမော်လူကြွားတို့၏အတွင်းစကားကိုအတုံးဝင်တစ်ဖြစ်ကြားလိုသောအခါထိုသူ၏ထံတို့သွားရလည်း၏မိသည့်ဆက်ပိုင်းမယားလင်ငယ်နေသည်မိသည့်ဝင်လုံ၏မယားသည်ဝင်လုံနှင့်ရဆင်ကအပြိုဆင်စစ်မဟုတ်မိသည့်ဝင်ထောက်သည်မိသည့်ရ၌အပြိုပါလိုက်စားသည်အဆရှိသောတည်င်းတို့ကိုထိုသူသည်အစင်မပြတ်စီးပုမှတ်တာထားလိမ့်ရှိ၏အိမ်တို့ပြန်ရောက်တော့ခါမောင်ဆန်ရှားဒီထိုးနေတဲ့နေ့လုံးပျောက်နေ၍ညာ၌လည်းဘယ်အချိန်မှပြန်၍လာဒီကိုကျွန်တော်မသိချင်းနောက်တနေ့နန်းနန်း၌ကျွန်တော်နဲ့မောင်ဆန်ရှားတို့ဒီကော်ဖီတောက်လဲရှိကြစဉ်ကျွန်တော်ကမောင်ဆန်ရှားအမှုအကြောင်းနဲ့ဆက်လင်း၍မေးမြန်းသည့်ဖြင့်မောင်ဆန်ရှားကတည်တင်တီးထိုက်တဲ့လောက်ကိုတီးရပြီဖြစ်ကြောင်းနဲ့ပြောဆို၍စကားမဆုံးမီကျေးနန်းတစ်ဆောင်ရောက်၍လာလေ၎င်းမှာအမြန်လာပါအိမ်ကိုညကတခုံများဝင်ပါသည်မောင်အောင်ပါကျေးနန်းကိုဖတ်ပြီးနောက်မောင်ဆန်ရှားကကျုပ်တွက်ကိန်းထက်တောင်မြန်နေပါသေးသလားကျုပ်ကြားတဲ့သတင်းရဆိုရင်ဖြင့်မြန်မဲဆိုလဲမြန်ထိုက်ပြီတဲ့ကျေးနန်းရိုက်တဲ့လူကကိုအောင်ပါတဲ့သူ့မှတ်ပဲ
လက်ဆတ်တော့ခက်ဖြင်းဖြင်းလူနေတူတယ်။ညကအင်ကိုဆောက်မှုထားခဲ့မိတာကြုံမှားသွားတယ်ဗျ။ဂိုင်းတို့တော့သွားကြအောင်စုဗျာ။ကျွန်တော်တို့ဒီတော်ဆိုင်ခင်ကြီးနေရင်တို့ရောက်ကြတော့က၎င်းအိမ်မှာဂျပန်နေညကကဲ့သို့တိတ်ဆိတ်စွာမရှိခြင်း။ရွာသား၄၅၀ခန့်တို့ဒီဝင်းရှိ၌စုယုံကကြည့်ရှုလက်ပလိတ်သားနှောက်တို့ဒီလဲဝင်းတွင်းရှိပန်းဝရင်ထဲတွင်ခြေရာကောက်လျက်ရှိကြလိမ့်မည်။ကျွန်တော်တို့ဤကားရက်ပြီးနောက်တေးသေးသွတ်သွတ်နဲ့ပစိုးရှိကိုဝေးလက်ရှိသောလူတယောက်ဒီအိမ်ပြင်တို့ထွက်လာ၍မိမိမှာဥအောင်ပါဖြစ်ကြောင်းပြောဆိုပြီးခရီးဥချုပ်ပြုလျာ၎င်းနဲ့တူဝါဝါတုတ်တုတ်မျက်နှာဝိုင်းဝိုင်းနှကမ်းမွေးကောင်းကောင်းနဲ့ဌာနာအုပ်တယောက်လည်းပါရှိလေ၏ဌာနာအုပ်ဒီမောင်ဆန်ရှားနဲ့တီဟောင်းကျွမ်းဟောင်းဖြစ်သည့်လက္ခဏာနဲ့ဖော်ရွှေစွာနှုတ်ဆက်ပြီးနောက်အော်ဆရာရောက်လာသလားတာမညခုံးမှုကလေးပါဆရာဒီဟာမျိုးတော့ဆရာလာဖို့တော့မလိုပါဘူးကျွန်တော်တို့နဲ့ပဲကိစ္စပြီးနိုင်ပါတယ်။ထိုကဥဆိုင်ရှာကမှန်ပါတယ်။ခမားတို့နဲ့လောလောကျောင်းကိုလည်းကြုံသိပါတယ်။သို့တော့တာမညဆိုတာကဘယ်လိုတာမညလဲဗျ။ဘဲနဲ့ဆရာတခိုးဟာဘဲတူဘဲဝါဆိုတာသိနေမဲ့ဟာဘာလို့သိလဲဆရာ။စိန်ဟုတ်တို့တန်လက်သီးတို့လူစုပေါ့ဆရာ။ဒီကောင်းတဲ့တည်အိမ်သားမှာခဏခဏရစ်နေတယ်ဆိုပါကလား။တော်ပြီတယ်ဗျာ။ဘာများပါသွားတဲ့လေ။များများပါမယ်မထင်ပါဘူးဆရာ။တော်စိန်ခင်ကိုမေ့စေသွင်းပြီးဟောတော်စိန်ခင်ကိုတိုင်လာပါပြီခင်ဗျာထိုခဏ၌တော်စိန်ခင်သည်မျက်ကွေးများညိုလျက်ဖြော့တော်တော်သားရင်နှင့်ဧည့်ခန်းကိုဖြင်းချင်းစွာဝင်လာပြီလင်ဦးဆိုင်ရှာကတော့တတိပိရှာသားပဲကျမကကိုအောင်ဘကိုခေါ်ရမှာအာနာတာနဲ့ဒီလိုဖြစ်ရတာပဲထိုကကိုအောင်ဘကကျွန်တော်လဲခုမနက်မှကြားပါရဲ့ဦးဆိုင်ရှာကတော်စိန်ခင်ကြည့်ရတာအာနေပုံရလိုက်တာညကဖြစ်ပုံကိုပြန်လို့မှပြောနိုင်ပါမလားခင်ဗျာသူကရဆွေးဥကအင်းကြီးကိုပုတ်ပြ၍ကျွန်တော်စစ်ချက်ယူပြီးပါပြီခင်ဗျာဦးဆိုင်ရှာကတို့တော့ခမားစစ်ချက်ကအင်မတန်အားနည်းလို့ရှိရင်သူကဒေါခင်စင်ကပြောနိုင်ပါတယ်များများကြီးပြောရမှာမှမဟုတ်ပဲလက္ခဏာမှာတော့စောတင်ဆိုတဲ့မိမကတရှိုးလုပ်ပြီးဒီအိမ်မှာဘယ်နေရာပါရှိတယ်ဆိုတာအကုန်လုံးလမ်းညွှန်ခဲ့ဟန်တဲ့တူတယ်ကျမအိပ်ပျော်နေတုန်းကိုမေစီဖျန်းထားတဲ့အဝတ်နဲ့နှကောင်းပစက်ကိုပိတ်ပြီးသူတို့လိုချင်တာကိုမှွေနောက်ရှာဖွေကြဟန်တူတယ်။ကျမလည်းဘယ်တော့ကြာကြာမေ့နေတယ်မဆိုနိုင်ဘူး။တတိယလိုမျက်စိကိုဖွင့်ကြည့်လိုက်တော့လူတစ်ယောက်ကကတဲ့နဘေးမှာထိုင်။တစ်ယောက်ကမောင်ညုတ်ဖေရဲ့တန်တက်တာထဲကအထောက်ကြီးသထုပ်ကိုဆွဲထုတ်ပြီးကုန်းထနေတာမြင်ရတာကိုရှင့်။ဒီတော့ကျမကပြုံးစို့ထပြီးအထောက်ကိုဆွဲယူတာကိုထုခါဌာနဦးကရဲပါပြီခင်ဗျာ။ထုခါဒေါခင်စင်ကဒါနဲ့ကျမကဆွဲသူကယုံရှေထိုးနောက်ရင်ဖြစ်နေကြတော့ကျမကောင်းကိုဘာနဲ့ရိုက်လိုက်တယ်မဆိုနိုင်ဘူးမူးလဲသွားရောဒီတော့မှဖိုးထုကလန့်နိုးပြီးပရင်ပေါက်ကကုန်းအောင်လိုက်တာရွာသားတွေလည်းလာရောတခိုးတွေလည်းပြေးရောဘာများပါသွားသလဲအဖိုးထံပစ္စည်းဆိုလို့ဘာမှမပြောက်ပါဘူးရှင်ဘာမှခြေရမခံမိဘူးလားတခိုးလက်ထဲကကျမဆွဲလုလိုက်တာဆက်ကူစုပ်တစ်ခုတော့ရလိုက်တယ်လက်ရည်ကတော့မောင်ညုတ်ဖေရဲ့လက်ရည်ပဲထိုကဌာနဦးကဒါကရေးမကြည့်ပါဘူးဆရာအလကားဟာပါထုတ်ကဦးဆိုင်ရှာကခမရရေးမကြည့်ပေမဲ့ကျုပ်ရေးကြည့်ရှင်ကြည့်မယ်ကြည့်ပြစီဗျာပဲမလဲထုတ်ကဌာနဥဒီအင်းကြီးအိမ်မဖူးစကဆက်ကူတရက်ကိုထုတ်ယူပြီးလင်မောင်ဆန်ရှာအားပြလေရာမောင်ဆန်ရှာဒီဆက်ကူပေါ်တွင်ရေးသားပါရှိသောမြန်မာစာအခရာများကိုတေချာစွာဖတ်ပြီးနောက်ဒီဟာကိုခမရဘဲနဲ့တဘောရတဲ့ဌာနဥဝိထုတပိုင်းတစားနဲ့သူပါရဲ့ဆရာဝိထုပဲလားဒိုင်ရီမှတ်တမ်းပဲလားမပြောတတ်ဘူးနံပါတ်တက်ထားတာကြည်စမ်း245တဲ့ကျန်တဲ့စာမျက်နှာ244ရွက်ဟာဘယ်ရောက်သွားပလဲတခိုးလက်ထက်ရောက်သွားပြီချင်ပါရဲ့ဆရာဈေးထဲမှာရောင်းရင်တပိတ်တာတမတ်ရမှာပေါ့တပိတ်တာတမတ်နဲ့ရောင်းစားဖို့စက်ကူကိုဒီလောက်ပင်ပန်းခံပြီးဝင်ခိုးပါမလားခင်ဗျာထုခါဌာနဦးကဒေါ်စိန်ခင်တတိယလာလီတော့ဆွဲမိဆွဲရဆွဲပြီးရတာနဲ့တူပါတယ်ဆရာကျမသားပစ္စည်းကိုဘာပြုလို့မှွေကြပါလိမ့်မလဲရှင်ဌာနဥကအိမ်အောက်မှာဖိုးတန်တဲ့ပစ္စည်းမတွေ့လေတော့အိမ်ပေါ်တက်ရှာတာဘောတော်ရဲ့မဟုတ်ဘူးလားဆရာကျုပ်စဉ်းစားရအောင်မေလာစမ်းပြုတ်ကိုတိမ်မောင်းခုကျွန်ုပ်အားပရင်ပေါက်နီးတို့ခေါ်ပြီးလင်စာရွက်ကိုဖတ်ကြည့်ကြရာစာမှာအဆုပ်ဖြစ်တဲ့ဖြစ်စာပိုက်တစ်ခုရဲ့အလယ်မှာစကားဒီအောက်ပါတိုင်းတွေ့ရလိမ့်ဤညံ့နာနဲ့တကွာတကောလုံးအနှံ့ပြားတန်ရနာတရားရရှိခဲ့လိမ့်ဤတို့ရတွင်ကိုကာယ၌ထိခိုက်တော်တန်ရာသည်မနောဒွာယ၌ထိခိုက်တော်တန်ရာနှင့်နှိုင်းစာလိုက်ပါကအရေးမကြီးလာခြင်းရင်းကဲ့သို့တန်ရာကြီးစွာနှင့်မြေပေါ်၌မချိမဆန့်တွန့်လင်က
边边的围着那个看啥来些人，阿达们个吃了到伊家的，到那个有那性命的围耍，浪边穿的街道，表现到面的他呢，偷渡阿偶遇，进来都看那个，偷渡嘛，阿带个人呢耍来的街道，啥啥卡拿下那边，偷看那么啥月，进来耍到接近的，到到看看蒙他到别处，将来开哩，闹闹看面那个。今朝的那五帮松铺，老老么不要呗？土妹妈在松松好，那啥钱也多够的，么你们那阿土都没批来的。那高三月过拍皮闹，毛三下的，他那欧来都偏皮嘞。三一帮找找土山的，把他妈的读书的自家东西，奥那家的今朝书的自家东西，爷爷爷爷呢，谁家车站里的车站边，谁来批的批批股，姑妈批批批的给都爷爷很喜的。ထိုကဌာနဥကအလကားစားပါစရာဘာရေးရည်အမှုနဲ့မဆိုင်ပါဘူးဘဲနဲ့လေစရာပြန်တော့မလို့လားခမားတို့ရှိနေရတာပဲကျုပ်ဒီမှာလောက်ဆရာလုံးမရှိဘူးဓာတ်တော်စင်ခင်တီဟိုကျွန်းကိုဖျားဖို့သွားချင်သလားဗျာသွားချင်နေတာကြပါပြီကိုရှင်ဗုဒ္ဓကာယရောကုတိန်နာယုံရောတာဝရင်ပြီရောတီဟိုကျွန်းရောပတ်စံများရှိရင်လျှောက်ပြီးသွားဆန်းချင်နေချင်းကောင်းပါခမားကောင်းပါရဲ့ကန်ကန်ကန်ကျွန်တော်ပြန်ဦးမယ်ညနေတော့မှစားစောင်းရေးပြီးအချောင်းပြန်လိုက်ပါဦးမယ်ခုပြော၍အိမ်ပြင်တို့ထွက်လာခဲ့ကြရာဌာနာဥတီအန်အော်ဒ်မျက်နှာထားနဲ့မောင်ဆန်ရှားကြည့်လေသူဤစိတ်၌ကဥဆန်ရှားဆိုတာတော်တယ်တော်တယ်နဲ့နာမည်ကျော်ပြီးယူပပေါ်ထင်ပါရဲဟုအောင်းမေဟန်လက္ခဏာရှိလေကားပေါ်တို့တက်ကြ၍ရန်ကုန်တို့ပြန်လည်မောင်းနေ၍လာကြစဉ်ကိုင်ကိုသိမ့်မောင်းဒေါ်စင်ခင်မှုမှာအရေးကြီးဆုံးဖြစ်တဲ့နောက်ဆုံးချက်ကိုရောက်နေပြီတခါဖြစ်အာလုံးရှင်းလင်းတော့မယ်သို့တော့မိမဆိုတာမျိုးဟာအထူးတဖြစ်မှတ်ကျင်မြိုင်လိုမိမမျိုးဟာပြည့်ရဲ့မာယာလွန်များလေတော့ခမားလိုလူတယောက်ပါလာတာလည်းကောင်းနေဗျာ၎င်းနောက်မောင်ဆန်ရာဒီဆက်လက်၍စကားမပြောတော့ဘဲကားကိုသာလင်းလှင်မြန်စွာမောင်းနေလာခဲ့ရာဝင်တာမီယာလန်းနေတို့ရောက်ကမှဒါထက်ကိုသိမ့်မောင်ဒီမှုကိုခမားတော်တော်အကဲခတ်မိရဲ့လားထို့ကကျွန်တော်ကဘဲကအကဲခတ်မိမှလည်းဗျာကျွန်တော်သိသလောက်တော့ဖြစ်ခုကျွန်တော်တို့သွားသွေးမယ်မှတ်ကျင်မြိုင်ဆိုတဲ့မိမဟာဒီမှုမှာဝန်ခံဖြစ်တယ်ဆိုတာတခုလောက်သာကျွန်တော်ရိပ်မိတယ်အစ်စ်ပဲတို့တော့မှတ်ကျင်မြိုင်ဆိုတာကြားဘူးရဲ့မဟုတ်လားရန်ကုန်မြို့ပေါ်မှာရှိတဲ့တရုတ်ကဗျာမထဲမှာအချောဆုံးလှဆုံးပေါ့ဗျာဟိုတုန်းကများဟိုထောင်ကဲကလိုချင်ဒီဆက်ပိုင်ကလိုချင်နဲ့တရုတ်သထေးချင်းကိုမိုးမွန်နေတာပေါ့နောက်ဆုံးကြတော့ရောဘာချန်တွေပါတဲ့အများကြီးရှိလို့မို့ရန်ကုန်မှာအချမ်းသာဆုံးဖြစ်တဲ့တထေးကြီးဥချိန်ကန်နဲ့ရတာကိုဗျာရပြီလို့နည်းနည်းလောက်လဲကြရောဥချိန်ကန်လဲတည်ရောမှတ်ကျင်မြိုင်လဲမူလချောဆုံးမိမတယောက်ဖြစ်တဲ့ပုံမှာပတ်စံအကျွေးဝါဆုံးမိမတယောက်လဲဖြစ်ပြန်တာကိုဥချိန်ကန်တည်ပြီးတဲ့နောက်အရွယ်ကလေးကလဲခက်ကောင်းကောင်းရုပ်လေးကလဲခက်ချောချောပတ်စံကလေးကလဲခက်ပိုးပိုးနဲ့တင်းတလို့ပျော်မြူးပြီးနေလိုက်တာပေါ့ခင်ဗျာသူ့ကိုရချင်တဲ့လူတွေမှုလို့ပေါက်ပြီးနေတာပဲ၎င်းအထဲမှာကျွတ်တုံးမိတ်ဆွေမောင်ညွတ်ဖေလဲအပါဝင်ဖြစ်မှုတယ်လူကလေးကရုပ်ကချောချောပျော်ရည်ဆူဆကလေးကလဲရှိပြန်ဟန်လေးကလည်းခက်ကောင်းကောင်းဖြစ်ပြန်တော့တပိန်လှိမ့်မြမကမှတ်ကျင်မြိုင်ကိုယ်တိုင်ပင်အတော်ဆွေးလန်းတော့တယ်။သို့တော်လေမှတ်ကျင်မြိုင်လုံးမင်းမစားမျိုးဟာစိတ်ကူးတိုင်းပေါက်လို့အကြံမြောက်ပြီးဆိုမှဖြစ်ဒီတယောက်ကိုဤသွားပြီးဟိုတယောက်ကိုဆွေးလန်းပြန်တာကိုခမရကလေးကတော့မနှူးမနှက်သေးတဲ့အရွယ်မို့လို့ချစ်မိတယ်ဆိုရင်ပင်ဆွဲဆွဲမြင်းမြင်းအသေးလိုက်ဦးလိုက်ချစ်ကြိုက်မိရှာတာကိုဗျ။အိုးတန်တော့ခုနကဆာရွက်ဟာသူ့အကြောင်းသူဝတ်ထုလုပ်ပြီးရေးထားတာနဲ့တူတယ်ခမားရိပ်မိလာပြီကိုခုသလောမှာမတ်ကျင်မြန်ကကျုပ်တို့မြန်မာလူမျိုးထဲကပထမဦးစွာ ICS အောင်တဲ့လူတယောက်နဲ့လက်ထက်မယ်လို့ကြားတယ်။အရွယ်မှာတော့မတ်ကျင်မြန်တဲ့အဖုံကြီးငယ်တဘော့လေလူကလေးကတော်တော်ကြာရင်အရေးပိုင်ဖြစ်မဲ့လူဆိုတော့အရေးပိုင်ကတော့ဟာမှုတ်ဆိုးမှဖြစ်ဘူးယုံများမကသူတပားနဲ့မောင်းရင်ဖူးတယ်ဆိုတာရှက်စရာကြီးဖြစ်မှဆိုရင်တဲ့အတွက်ဟောပြောရင်းဆိုရင်ရောက်လာပြီဗျကျွန်တော်တို့ဒီဥရောပတိုက်သားများနေထိုင်သောအင်ကြီးများလောက်များမကပန်းဦးရေများချမ်းရံလက်တိုက်မြိုက်တင့်တယ်စွာဆောက်လုပ်ထားသောတိုက်ခိုင်အင်ကြီးဝင်းတွင်း၌ကားကိုရပ်ပြီးလင်မောင်ဆန်ရှားသည့်အစေခံတယောက်အားမိမိနာမည်ရိုက်နှိပ်ထားသောကားချက်ကလေးကိုပေးအပ်လိုက်သည်တွင်အစေခံသည်၎င်းကိုယူ၍အိမ်ပေါ်သို့တက်သွားလေ၏တခဏမျှကြာလင်အစေခံသည်ပြန်ဆင်းလာခဲ့၍တခင်မမမအားလက်သည့်ဧည့်သည်လက်မခံနိုင်ကြောင်းနှင့်ပြန်ပြောလေ၏ထို့အခါမောင်ဆန်ရှားကဒါဖြင့်မအားလက်သေးလို့ရှိရင်အားလက်တဲ့ချိန်တန်အောင်ကျုပ်တို့ထိုင်ပြီးစောင့်ဝင်ရှိတာပါအစေခံဒီမျက်မှောင်ကိုလည်းမအားသေးဘူးဆိုတာမသိချင်လို့ပြောတာဗျာအော်ဟုတ်လားဒါဖြစ်စောင့်နေဖို့မလိုဘူးပေါ့
要他骗，好的啥里多被来上吧。后表月三月的库保员，三零二单我一边闹，阿谁看阿被来呀？阿谁看的三个月月带走阿边来？抽开去哪个？八面一边来的那边。他骗个这个角度抓到没路，一来打吧，谁吃吧边？阿对看嘛嘞？得看阿面家人，阿谁看的这盘包拉开月？今朝都阿来也空眼比脸，阿刚送到钓东上，阿刚送到乌幺八在大路阿东上，阿刚送到棉麻东上，阿啥西的都过，小表嘞阿两点阿西在西行，江西西姑土改说变成越差多，阿看见的库转路靠左里，阿看见的库到当转，手把机的库包内，排名刚红几面也来嘛，没嘛掉的，今朝都闻了的个面的片，两来干的呀嘛，他来的转，今朝嘛。一面老喇叭的内容面拿，一面老秋沙加南园，对面表表里高龙古包谷，被卡面门面铺户园，谁转来进门没理？先是阿别说道，来搞买见面嘛，面嘛六秒多呢，阿点点收到有六难呢，丢六秒多呢，阿莫面收到有六难如果，点点奥有啥不帮员他的呢都拉白买见面的，见到肉鸟个面脸，阿样得来来，面面特别的该做到面老面皮，见到肉阿轻松昂松起来。带老奶留的八个啦，白老这边呢，底下这边来加啥嘞？偷看五三下啊！年轻的不过的五百片，碰表碰不落步。到到嘞，裤子老马着，偏年轻的这片开手大路，开悄悄偏你的车呢。偷看买见面的，面空起来。辛苦表达把表内了嘞，刘买瑞阿比叫过乔康英，叫两抓里面路买见面听他骂了不？被安的也说了，叫着带路了，叫着打边，叫走路路个被安的吐吐哩哩，你路太路讲哩哩，他叫那地路个叫老奶奶不？都先看木谷，来看下高木兰路身上那种，看下乔康来着呢，来看皮打呗。地路个把瑞小表内把里面嘞，刘买瑞呢这晚呢把生的来信。偷看乌山下的，有点的卡包西亚都来比哩。该，没看落西马边马肉没边。你把我先别抓么路头，该再抓用西亚呗。偷看那奈没见面嘛，看谈到面那他嘛，啊偷的片，就在对面到面那他片头，有点漂亮个月，茅山下一来芒果干碎了。谈价把我弄先，啊领导们老家什么呢？表姐心里皮皮实实表姐了不？乌山下说的，工地是六级六钢条片浆，六的怕打鼓，得拿下的打浆鼓，六面有那芝麻地板的，芝麻鼓没水六呗，得包插把线。偷看乌山下的，面了插点点呢，没水六得包插不多多，这点没见面。就看苏亚拉卡什么好多嘞，古川阿西的面，得亚尼丹片水加破鼓，上院里的六条片的，得亚尼兰说的，因为得亚乌的鼓输了，他们好不偏哦。好大门呀！他们那的宝贝也给救出来了。该买几面？表姐是大表，哪场比买就送片没？偷看买几面个？乌山下路，特地别的那边送龙老的六条股，阿陈小开那来这么买米大把卫生。偷看乌山下个，地产买的是地的，把来速度过江过门那片包了，特别看包了，谁没抢下的六组的那不方便。多多家人，多多闺女在偷别的呀！西门来帮我，大笔都买下家的买几面，偷看买几面个？地老庄多了，这么买保险，阿蛮朋友买片，身后呢没少点个来路，这么江过不都买地保护？多多说的嘛咯，这在啥来这栋，那在啥来这栋说的没路，看是你家片里多买偷保险？哦，对了啦，慢慢的，三米特别大瑞吧，那位没？路数大庙下跑偏的这边喏，没道路跑来人，白内弄嘞。不离家多多个跑腿木呢，阿苦盼侬们家啦。盼恁嘞，这么把给啥事的嘞？多多今天让我卑微打个呗，这么把些帮忙是不？就个跑来人白内弄嘞。先地老么老辈不数啦，这么卑微打个呗。地老庄谁的跑来面面内的，路掉下，没嘛掉个什么亏赔不数啦，这么容易卑微打个呗。偷个无声下个。该，这片山有的片米比白呀。偷看买见面的，乐口乐娃的家，羡慕比恼。今朝龙鸟哥，米布穿着裤子比脸，米布哥偏呀，偏面的，阿叉叉心里的哥，对面家呀来。偷看买见面的，茅山下一面那个妓院，加三三表脸。新楼前一片，地下白就大白了。
乌山下地，面那茶点点点。该，这咖啡吃那么杯难得不？三月对边阳人，吃那杯没落下，米少边那大锅，没见面。地路来么也是把那乌山下行，阿舅讲过怎么，阿公边米表表样啦？叫弟弟爸比，表父没落下乌。弟弟们乌山下路个，要家面是那几大锅。这马肉没妈妈心的嘞，只有妈保险。没妈肉漂亮姐姐，阿他娘路是谁妈妈？都要要那边闹些没输赢，家规不让你两代，没好办那些。吴三下个，妈那个人傻逼妈那边，没见面个，妈妈嘞，妈妈嘞，俺们在西头坡刚下的，等俺李宝贝回信，大将嘞，这马手面没被打呗。那位妹，都头坡个林那边偏泥滩呀嘛，只能来妈信。我答应过明年的路哈，我比前年白进了那么嘞。都个，地铁嘛，等你在等你，高马比来嘞。都前面吃过，这咖啡面人，阿什么比较比阿没？都调泰国马来比阿没？地图高些，地图这么白来等那么嘞？朋友也多了不？吴先生啊，朋友不阿嘞，路买段咖啡也超来点好啦。吴先生啊，老总 TV 骗你大哥。连楼道也蛮好吧不？慢慢的先，悄咪吧的。地主，都家别人楼的来先地也啦。工资的是米缸泡给打掉楼那边，没买过一些快买楼的先，家不家也啦。都家，都过都着，都着讲的。这马过着没么手机掉楼边，外头也比透么楼的。这马头脚下，等庙龙人民那家着，那买过大爷么破衣到嘞，白头脚也得出啦，么对面家边泥巴么那先，鸡巴乌脑，真真实实。吴三下个，外头说的好的皮子，不好的皮子，过天那个过一百年不啦？没见面个，外头这边包么那米，那欧皮昂高比古的得些，古比到过这么几步，到过了沙包那带布没路的些，高的也那些。吴三下个，包那带个么布的将，看伢白那地的嘞？没见面个。都包人家独立亚代购，这么松山几路地方的先，都来云南外头来亚游，都来有点地下的路，这么家的，地道个，到下都别是他妈江南这样没，江南人嘞，都没是不样没说啦，这么地道，先家比撇的大，悠悠你那这么亚昂会有吧的先，大比没先地的大，会路没不行，没亚罗嘛，地边的你那亚昂，这么江西亚的吧先。毛牛皮里不嘛，这嘛苏米达嘞苏米吧耶。那边没，得得龙江西瑞边个嘛苏里多，表面表面表面罗那边乌山下耶。土家乌山下地，阿丹家身上那边闹。阿苏亚电影咯，听一下木片有那么呗。大特，哎你阿边个破掉呢？把他妈丹西边小来人，白老狗么来乎没多卡？买见面的，按奥多面的他呢？毛山下阿几月内地转？毛山下个十来月。都闹着老爸们啦，没见面啊，老公爸也行。毛三下个，干没见面，都闹着等，七十股的股那么投票，到时跟那个外头边就不来面，看伢妈来拍下部多钱的了，加那边的，后表边闹七十股股也都看毛三下的，那牛股躺下先来。这地茶闹没见面，这地茶，每个幺五米个啥的个厉害，这奶奶家着那个上得的边闹。没见面，特地查来吧。好个吧，哥们，今年阿里嘛呗，是阿姨收东西打查的。没见面，木说的，送他五度十两的，比送了多吧，哥们。那是阿伯都阿龙哥，接受面子的嘛，哥们。